Hello, ladies and gentlemen. Gang song call. My name is Wayne Fukuro again from scientificgo.org. ဒီတင်ကတော့ကျွန်တော်စပြီးတော့ cookie အကြောင်းစပြီးရေးသွားတော့မယ် cookie ကိုစရေးကြည့်မယ်ဆိုကျွန်တော်က blue white file ဒီအားလုံးကိုခဏဖြတ်ထားမယ် super global var even အားလုံးကိုကျွန်တော် delete လုပ်ထားလိုက်မယ် delete မီးပြန့်တော့ကျွန်တော်လည်း keyboard တွေပါလည်းမမြင်ရအောင်ဒါပေတိပြဿနာမရှိပါဘူး right click ထောက်မယ် new ဆိုပြီးတော့ကျွန်တော်က phi file ကို dissolve လိုက်မယ် name ကိုကျွန်တော် index index လို့ပေးလိုက်မယ် okay index file name မှာကျွန်တော်ပါလို့မှာလဲ function 3ခု dissolve မယ်ဟုတ်ပြီနော်ပထမ function တစ်ခုပဲတည်ဆောက်အောင်ပါမယ် fun ctr1 function ၎င်း function ရဲ့ name ကိုကျွန်တော်က max cookie လို့ပြောလိုက်မယ် coo ဒါ cookie ကို setting ချမယ်ပေါ့ဗောနော် cookie ကိုကျွန်တော်တို့စပြီးတော့တတ်မှတ်တော့မယ် cookie ကိုစတင်တော့မယ်ပေါ့နော်အဲတင်မယ်ဆိုဒီ function လေးကိုခေါ်မယ်ပေါ့အဲ့တော့ကျွန်တော်အရှိရတင်ခန်းတော့မှတင်ခဲ့ဘူးတဲ့တင်ခဲ့ရတာမဟုတ်ဆိုတော့ cookie ကိုတင်ခြင်းလေဆိုရင်ကျွန်တော် set cookie ဆိုတဲ့ function ကိုခေါ်ရမယ်လို့ပြောခဲ့တယ်အဲ့တော့ set COKI cookie ဆိုတဲ့ function ကိုခေါ်လိုက်မယ်။ဒီမှာပါရမီတာဘယ်နှခုပါမလဲ။6ခုပါမယ်။နံပါတ်1က name ဒီမှာကျင်းလိုက်မယ်။နံပါတ်2ကတော့ကျွန်တော်တို့က value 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 ID ရဲ့ ID ရဲ့ share ကောင်းတာပါ။အဲ့တော့ value ပြီးရင် expire date ကျွန်တော်တို့က time ပေါ့ဗျာ။ဒီမှာ time expire time ပြီးရင်ကျွန်တော်က why always good guy okay time time ပြီးတော့ကျွန်တော်ကဒီ0တော့နှိပ်ပြီလို့ထင်တယ်နော်။ time ပြီးသွားရင်ကျွန်တော်ကဘာရှိမလဲ domain ရှိမယ် path ရှိမယ် pda path okay path ကိုကျတော့ကျွန်တော် single count နဲ့ပဲထည့်လိုက်မယ် pda path path ပြီးသွားရင်ကျွန်တော် domain ရှိမယ် domain ကကျတော့ domain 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 ပြီးသွားရင်ကျွန်တော်နောက်တစ်ဆင့်ကကျတော့ဘာလဲ expire date domain ပြီးသွားရင်ကျွန်တော်ကနောက်ဆုံးက security အဲ့တော့ security security ပြီးရင်ကျွန်တော်နောက်ဆုံး end ကိုတွားပြီးတော့ end ကိုတွားပြီးတော့where the heck it at ကျွန်တော်လည်းကွန်ပျူတာနှလုံးတုံးတာလေအဲ့တော့ဒီတော့အသက်တွင်းတဲ့ကွန်ပျူတာဟုတ်ပြီအဲ့တော့ကျွန်တော်အောက်မှာနည်းနည်းဆွဲချလိုက်မယ်ဒီမှာပတ်ဒီဘာတွေကိုအောက်လာလိုက်မယ်နည်းနည်းမြင်တာအောင်လို့နေနော်အဲ့တော့ကျွန်တော်ပါရမီတာဘယ်နှခုပါလဲ6ခုပါတယ် name value time path domain security အဲ့တော့ set cookie function ကိုခေါ်ရတဲ့ဘာလို့မလဲကျွန်တော်တို့ရဲ့ Hori browser မှာကျွန်တော်တို့ရဲ့ cookie ကိုလာပြီးတော့ store လုပ်ပေးလိမ့်မယ်ဟုတ်ပြီနော်အဲ့တော့ set cookie function ကိုခေါ်မယ်ခေါ်တဲ့အခါကျွန်တော်ကပါရမီတာဒီ6ခုပါတယ်အခု cookie ရဲ့ name ကိုကျွန်တော်ဘာလို့ပေးလိုက်မလဲဆိုတော့BM ဆိုတဲ့ name လေးပေးလိုက်မယ်ဟုတ်ပြီနော် cookie ရဲ့ value ကိုကြာကျွန်တော်က BM က brighter myanmar လို့ပြောလိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် set cookie ဆိုပြီး cookie ချတာနဲ့အလိုလျောက် name မှာ BM value မှာ brighter myanmar ဖြစ်သွားမယ်နောက်ပိုင်းကျွန်တော်ကဒီ cookie ကိုတင်ထားတဲ့ cookie ကိုပြန်ပြီးရခြင်းနဲ့ဆိုရင် name BM လေးနဲ့လမ်းခေါ်တာနဲ့အလုပ်ဖြစ်ဟာဒီနောက်က brighter myanmar ဆိုတဲ့ demo ရလာလိမ့်မယ်ဟုတ်ပြီနော်အဲ့တော့ key က BM value ကကြတော့ brighter myanmar ဟုတ်ပြီနော် expire date ကတော့ကျွန်တော် time function ကိုခေါ်လိုက်မယ် time time function ကကျွန်တော် milli second နဲ့လာလိုက်မယ်ဘယ်ကနေလဲစတဲ့ second လဲကျွန်တော်ရှိမှာပြောခဲ့ပြီရောမိတ်ဆွေတို့ဘယ်ကနေစတဲ့ second လဲဆိုတော့ hoti first january 1970ကစပြီးခုတည်းရောက်နေတဲ့ second ကားရောရောက်နေတဲ့ second အဲ့ဒီတန်ဖိုးမှာကျွန်တော်ပေါင်းမယ်ဘာနဲ့ပေါင်းမလဲဆိုတော့3600 second နဲ့3600 second နဲ့ပေါင်းလိုက်မယ်အဲ့ဒါဆိုကျွန်တော်တို့ဘာရမလဲနောက်ထပ်တစ်နာရီအတွင်း cookie ကိုအလုပ်လုပ်မယ်လို့ပြောလိုက်တဲ့တဘောပဲအဲ့တော့မိတ်ဆွေတို့မပေါင်းရင်မလုပ်လို့ရအောင်ဒီလိုဟောမဟုတ်ဘူး3600တနားရီမဖြစ်ရှင်မဲ့24နာရီဖြစ်ရှင်ရော3600အမြောက်3600ကဘာလဲတနားရီမလား3600အမြောက်ကျွန်တော်က24ပေါ့24ဆိုရင်24နာရီဖြစ်သွားလိမ့်မယ်လေနော်အဲ့တကယ်လို့ကအဲ့ဒါမှမိတ်ဆွေတို့ထပ်ပြီးတော့ထပ်လိုချင်နေတယ်ဆိုရင်အမြောက်30ဆိုရင်ဒါဆိုရင်တစ်လဖြစ်သွားလိမ့်မယ်ရက်30ဖြစ်သွားလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့လောတော့တယ်ရိုးရိုးရှင်းရှင်းပဲ3600ပဲတနာရီစာလေးပဲ cookie ကို set up လုပ်ထားလိုက်မယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်ပတ်ကကြတော့ကျွန်တော်ဘယ်မှာမှမတက်မှတ်ဘူး all directory မှာ midi directory မှာမဆိုကျွန်တော်တို့ရဲ့ cookie ကို valid ဖြစ်နေအောင် false land နဲ့တက်မှတ်ထားမယ် domain ကကျတော့မိတ်ဆွေတို့ကြိုက်တာတဲ့ကျွန်တော်ကတော့ www.falseland.www.32coda.org လို့ထည့်လိုက်မယ်ဒီ domain ကပြဿနာရှိရယ်ပြဿနာရှိရင်ကျွန်တော် domain ကိုတစ်ချက်ပြောင်းလိုက်မယ် black ပြန်ထားလိုက်မယ်เนาะအခုတော့ကျွန်တော် design မဲ့ထားအောင်မယ်ပြီးတော့ဒီမှာကျတော့ security ကျတော့ကျွန်တော် 0 နဲ့ 1 ကြိုက်တာတဲ့တော့ကျွန်တော် 0 ထည့်လိုက်မယ် 0 ဆိုရင်ဘာလဲ http ပဲဖြစ်ဖြစ် https ဖြစ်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  secure ဖြစ်ဖြစ် secure မဖြစ် secure ဖြစ်တဲ့ protocol ဖြစ်ဖြစ်ဒီမှာပေါ့ http ပေါ့ unsecure လေเนาะ https ဆို secure ပေါ့အဲ့တော့ secure ဖြစ်တဲ့ protocol ဖြစ်ဖြစ် unsecure protocol ဖြစ်ဖြစ်တော့အလုပ်လုပ်လိမ့်မယ်เนาะဟုတ်ပြီเนาะအဲ့ set cookie function ကိုခေါ်ရင်ဒီတိုင်းလေးအလုပ်လုပ်မယ်တော့ကျွန်တော်က set cookie ကိုလာပြီးတော့တင်ကြည့်လိုက်မယ်တင်ပြီးတော့ကျွန်တော်မိတ်ဆွေတို့ပြန်မထုတ်ပြဘူးနောက်တင်ကန်းလာကြမှာကျွန်တော်ပြန်ထုတ်ပြမယ်2 minute ရှိပြီနော်အဲ့တော့စမယ်ကျွန်တော်စတင်ကြည့်လိုက်တော့မယ်အဲ့တော့တင်မယ်ဆိုကျွန်တော်ဘာလုပ်ရုံနဲ့မယ်လဲ
Harry fashion ဖြစ်တဲ့ my son cookie လေးကိုခေါ်လိုက်အောင်လုပ်မယ်ဟုတ်ပြီနော်အဲ့တော့ control shift f စေးလိုက်မယ်ကျွန်တော်လာပြီမတစ်ချက် run လိုက်တာနဲ့ cookie ကိုသူစေးပေးလိုက်မယ် run လို့လည်းဘာမှမတိတာအောင်တော့မှကျွန်တော်နှိပ်လိုက်တာဘာမှမပြောင်းအောင် cookie စေးပြီးသွားပြီဟုတ်ပြီနော်အဲ့တော့နှလုံးသက်တင်ကန်းသားမှာကျွန်တော် cookie ပြန်မယူပြသေးဘူးနောက်တင်ကန်းသားမှာယူပြမယ်ယူရအောင်နောက်ထပ်လိုက်မယ်ဆိုရင်တော့ set cookie ကိုဘယ်လိုသုံးလဲပြီးတော့ cookie မှာပါပုံနဲ့ parameter အားလုံးပြန်အနည်းဆုံးကျွန်တော်ဒီ domain မှာ dot နှစ်ချက်ခံရမယ်ဖြစ်တယ်အဲ့ဒါလေးကိုတစ်ချက်တည်းထားဒီ offline server apache မှာအလုံးမလုပ်တဲ့ခါကျရင်ကျွန်တော်ကဒီနေရာမှာ blank ထည့်ပေးလိုက်နော် blank ထည့်ပေးရင်အလုံးဖြစ်တယ်နော်ပုံမှန်အဖြစ် domain နဲ့မရခဲ့ရင်လေနော်ကျွန်တော်လည်းမရဘူးပုံမှန်အဖြစ်နော်အဲ့တော့ဒီတင်ကစားတလောက်ပဲနောက်တင်ကစားမှာကျွန်တော် cookie ကိုလမ်းယူမယ်အခုသိမ်းခဲ့တဲ့ bm brighter မြန်မာဆိုတော့ဒီ cookie ကိုကျွန်တော်ပြန်ဖမ်းမယ်နောက်တင်ကစားမှာ